Hi, ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာဒီနေ့အောက်တိုဘာလ18ရက်နေ့ရဲ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်เนาะဟုတ်ကဲ့မနေ့ကကြောက်ခဲ့တဲ့သတင်းကျွတ်လာပြီးညမှာလဲပါเนาะအားလုံးပဲဒီဆူတောင်းခဲ့တဲ့အတိုင်းလိုရဆန္ဒတွေပြည့်ဝပါစေလို့ကျွန်တော်ဒီကနေ့ဆန္ဒပြုပေးလိုက်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့เนาะမနေ့ကဒီပြုလုပ်ခဲ့တဲ့တော်လန်သတင်းကျွတ်မျိုးပြန်လွတ်တဲ့အိပ်ဗီဒီယိုလေးနဲ့ကျွန်တော်စလိုက်အောင်เนาะဘယ်လိုတော်လန်ကြီးရဲ့လူပညာနဲ့ပါဝင်နေတဲ့လူတွေဒီအောင်အဖွဲ့ရဲ့အောင်ကူရှင်တော်တွေအတွက်ကွန်ပျူတာဒီပုံလေးပါလို့ပြောတယ်ပါ Okay H5 ဟုတ်ကဲ့ဒီတော့ဂျုံလာပြီကဘာလို့ကျွန်တော်ကျုံလာတာလဲဘာလို့လဲကျွန်တော်ကျုံနေမရသေးဘူးမရတော့မရဘူးကျုံနေပျော့နေပျော့နေပေါ်ပျော့နေမိုင်းတော့ဝင်နေပျော့နေဘောဘက်ကိုလွတ်လိုက်ပြီကျွန်တော်လွတ်လိုက်ပြီဘောမိုင်းဝင်နေုံပျော့နေတော့ဒါပေမဲ့နည်းနည်းလေးပြင့်နေလာလိုက်လို့ရမယ်ဘောဘက်ဒီဘက်ကနေရပြီးပြီဒါမျိုးပြန်ပါเนาะလုံနေကြတာကျွန်တော်တက်နေပြီဒီချိန်တို့ရှုံးကောင်းနောက်နေ့တရေကိုကျွန်တော်တို့လေပြီးပါပြီเสร็จตัดต่อไปเนาะนี่เมย์ออนไลน์โหลงว่าแล้วไม่กันเอาสุดาเราเมย์เว้ยป่าเมย์ออนไลน์เมย์เลยเว้ยป่าเนาะเมย์ออนไลน์เราเราว่าป่าไอ้กองช่วยตรงป่าเราว่าไอ้เมย์ออนไลน์เราเมย์ออนไลน์เราอยู่เมย์เราเมย์ออนไลน์สุดแล้วเราลุกเต้นไล่ตาลุกเต้นไล่เนาะลงว่านี่มาเออไม่เอาไอ้เราจะใช้อ่ะเปี่ยวว่าเปี่ยวเนาะอ๋อวันนี้พูดมาดิช่วยเฮ้ยเปี่ยวสายได้แล้วมาดิတော့ကြောက်ဟာတော့ကတည်းကကြက်တာဟာတည်းကကြက်တာအဲ့တကယ်တော့နောက်ဆုံးမိကိုဝိပဲ့တယ်လားဆူးသွားပြီဟေးဒီမှာကြည့်အောင်နောက်ဆုံးမိကိုလာတဲ့တဲ့ဝင်သွားတော့မှာဟာရဟေးရောမရောက်လိုက်တော့နောက်ဆုံးမိကိုဒီကနေ့များမယ်ဘာလို့ဆိုတော့ကျွန်တော်တို့တစ်ဖက်ကရန်သူကလည်းပဲလက်ရှိအခြေအနေမှာလည်းကျွန်တော်တို့ပြည်သူတွေအဓိကတက်ကထားနေတယ်ကျွန်တော်နိုင်ငံကိုလည်းကြောက်တရားတွေနဲ့ပဲကျွန်တော်တို့ကောင်းအောင်အုပ်ချုပ်ခဲ့တာဟုတ်တယ်ဆိုတော့ဒါတွေနဲ့ပဲကျွန်တော်တို့ကိုဒါဒီချိန်ချောက်ထားတာပေါ့နော်အဲဒါပေမဲ့အခုအချိန်အထိเนาะဒီညအချိန်အထိပေါ့နော်ကျွန်တော်တို့ဒါပေါဝဲခံနေရလဲပြောလို့ရတယ်ဘာလို့ဆိုတော့ဆွဲတော်ကိုမှရှိတဲ့စပွဲတဲ့ပုံတော့လည်းမိဖို့ခံလိုက်ရပြီဟုတ်တယ်ဆိုတော့เนาะဟုတ်ပြီနော်အဲ့ဒီမှာဆွဲတော်ကိုမှဖိဆက်လိုက်ရတယ်ကျွန်တော်ညီကိုလည်းရှိရှိတာပေါ့နော်ဘာလို့ဆိုတော့ကျွန်တော်အဲ့ဒါလေးလည်းပြောချင်တယ်ဗျာဘာလို့ဟိုကိုလိုက်ကလူတွေကျွန်တော်လိုက်ကလူတွေပေါ့နော်ဒီနေရာကိုကျွန်တော်တို့လည်းကူတက်ခဲ့တင်ပိတ်ခဲ့ရတာမဟုတ်ဘူးအချို့ကပြောတယ်အကင်းပြည်နယ်တွေမှာနှစ်ပေါင်း80ကြာဘာကြောင့်တိုက်နေရတာလဲဘာကြောင့်ဒီနေရာကိုအရှာကြီးတလောက်နေဝင်ရပိတ်ဆို့ရတာလဲကာလအရာပြောကြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့မှာခက်ခဲတွေအများကြီးတယ်ဘာလို့ကရင်နေမြေဟာဘယ်လိုလဲဆိုခိုးနှကိုတွေကသူတို့ကထိုင်ချတဆွဲတဲ့နေရာဖြစ်တယ်အဲ့နေရာကိုတကယ့်ကိုခိုင်ခိုင်မာမာတိဆောက်ထားတယ်ပုံမှန်စခန်းနေနဲ့မတူဘူးဟုတ်တယ်အဲ့လိုမျိုးကျွန်တော်တို့ဘန်ကာကိုဗျာကျွန်တော်တို့ drop ဘုံနေနဲ့ဘုံတိဘုံမြောင်များဆိုတော့ကျွန်တော်ကျဲတယ်ဒါပေမဲ့အဲ့ဘန်ကလုံးဝမပြုံတော့ဘူးလုံးဝမပြုံတော့ကျွန်တော်တို့ရဲဘော်လူငယ်လူတွေကအဲ့ဘန်ကာအရှိတ်ကိုတက်ပြီးတော့အာပဂျီနဲ့တက်ပြတယ်ဒါပေမဲ့ကျွန်တော်တို့ဒီလေကစော်ဆွဲတော်ကုန်းကိုအခုတက်ခိုက်သိမ့်ပိုက်ပြီးတော့အောင်ပွဲခံနေတဲ့အချိန်မှာအဲ့ဒီညီလေးမရှိတော့ကျွန်တော်အာပဂျီနဲ့တက်ပြတဲ့အချိန်မှာစင်းလာစကွေယာစနိုက်ပါနဲ့ပြစ်လိုက်ဆိုတော့ဒီလိုအခြေအနေတွေကကျွန်တော်အများပြရှိလို့เนาะဆိုတော့ကျွန်တော်တို့လူငယ်တွေဘာကြောင့်ဒီလောက်ထိပြင်းပြင်းထန်ထန်ပေးဆက်နေတာလဲကိုလည်းကျွန်တော်မိဘတွေနဲ့ကုမူလေးရဲ့မိဘတွေလည်းသိစေချင်တာပေါ့เนาะဆိုတော့အခုအခြေအနေကကျွန်တော်တို့မြန်မာနိုင်ငံမျိုးပုံကြည့်လိုက်ပါเนาะမန်လေးပဲကြံတနာဖို့လည်းကောင်းတယ်เนาะဒါတော့ကျွန်တော်တို့ဘောင်းခတ်ထားတာနော်အဲ့လိုမျိုးထွက်လာတဲ့ကောင်ရိုက်ဘာလို့ဆိုတော့ကျွန်တော်ပြောပြီးသားမန်လေးကျုံးလေးမှာရှိတာကအဲ့ချက်ကတကောင်ချင်းကြီးဆွဲထုတ်ပြီးတော့ရိုက်ရောဟောတော့ကျွန်တော်တို့ကအပွေတော့မနှုတ်ဘူးတခါတည်းမီးဖုတ်ဆိုတော့ရန်ကုန်ကိုလည်းကြည့်ပါဟောတော့ရန်ကုန်ကိုလည်းကြည့်ဒီကောင်နေအဲ့ဒီပြီးတော့နေပြီးတော့နေပြီးတော့ပြောပြီးသားပြီးတော့ဒါစစ်ခွေးသိမ်းနိုင်မယ်ဆိုတော့အဲ့ဒီနေရာ၃နေရာလွဲလို့အခြားနေရာတွေမှာစစ်ရှင်တွေဖောင်းနေလမ်းလျှောက်ဘူးလားလမ်းလျှောက်ရဲလားကဲနော်ဒါလက်ရှိအခြေအနေကိုပဲကျွန်တော်တို့ပြပြနေချင်းဖြစ်တယ်ဗျာဟုတ်ပြီပပွေးရေးဒါကျွန်တော်တို့ဗောနော်ကျွန်တော်ရဲ့ကျွန်တော်တို့ဒုဘာဒီမနိုင်ငံထဲမှာရှိတဲ့လူတွေရောဒီဓမ္မဘတ်တော်သားဗောနော်ကျွန်တော်တို့ဗျာကျွန်တော်တို့ပြည်သူတွေအကုန်လုံးကလက်ရှိဒီသတင်းကြွက်ကနေပြီးတော့နောက်ထပ်သတင်းကြွက်မှာကျွန်တော်အားလုံးအတူတူပြောလို့တော့တို့ပြောနေတယ်ဗျာโอเคအဲ့တော့ကျွန်တော်တို့မိသားစုတွေကျွန်တော်တချို့ဆိုရင်ကျွန်တော်တို့ဘာဖြစ်လဲဆိုတော့မတက်တာလို့ပေါ့နော်မတက်တာလို့နေနေရတယ်အဲသူတို့ကြိုက်လိုက်ပြီးနေနေရတဲ့လူတွေရှိတယ်အဲ့လိုနေပြီးတော့ကျွန်တော်တို့နောက်ကနေတော့ထောက်ပံ့နေတဲ့အများကြီးရှိပါတော့နော်ဆိုတော့ကျွန်တော်တို့
လာမနေ့တရင်ချစ်ကိုရန်ကုန်မှာရန်ကုန်မှာစုံမယ်ပြန်စုံမယ်မန္တလေးမှာစုံမယ်နော်မြန်မာတိုင်းလုံးမှာအတူစုံမှာဗျာဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါလည်းပါပါလေပေါင်းပါလားဟုတ်ကဲ့โอเคတယောက်ပါပြီโอเคပါအားလုံးပဲနော်ဆေးရနာရှင်စနစ်ရန်ကုန်သားစုံပါလို့ဖိုက်တယ်မှာဖိုက်တယ်ကဲဒါတော့နော်ဝန်သားဆရာလေးကျင်းနူးဆရာလေးပေါ့နော်သတင်းကျွန်းလာပြညာမှာတော်ရဲရနေတော်လန်သတင်းကျွန်းလုံနေကြတယ်ရေဘော်ရှမ်းလေးနဲ့ပိုးလေးတို့ရဲပြီးလို့ဖြစ်ပါနော်ဟုတ်ပြီခုနကသူတို့ပြောသွားတယ်ဒီဆွေတော်ကိုမြူဟာနေပတ်သက်ပြီးတော့နော်အဲ့ဒီမှာတက်ခက်တိမ့်ပတ်ပြီးတော့အလံနေထောင်နေတဲ့ဒီကျွန်တော်တို့ဒီတောင်ပိုင်းတိုင်းဖွဲ့တွေကျွန်တော်တစ်ချက်တော့ကြည့်အောင်နော်ယူယောကဲဒီအလံထောင်လိုက်ပါမယ်နော်နော်စစ်ခွေးလံတော့မရှိတော့Hallelujah, oh, Walaya kita ta, Yahweh Dona, Yahweh Nato Taru, Yahweh Na Esu Ko, Yata Eki Komyo,โอเคจนเราจะเจอมาတော့သတင်းကျွတ်လိုမျိုးချက်တွေမင်္ဂလာပေါင်းနဲ့ပြည့်စုံနေညှိမှာပါเนาะချက်တွေရုပ်စွာပြောเนาะမူမူယူနဲ့လိုက်လင်းနေဇဝုန်းရဲ့ဗီဒီယိုလေးကိုကျွန်တော်ချက်ကြည့်အောင်ဖြစ်ပါเนาะအဲ့တော့ဗာလဲဆိုတော့ဒီတောင်ခန့်ကြသွားရင်ပြည်ဦးလေးကတော့မလွယ်တော့ဘူးဆိုတော့တော်တော်လေးကိုကြောက်ရွံ့နေတာတွေ့ရတယ်ဒါအပြင်ဒီပြည်ဦးလေးမကြဖို့ပြည်ဦးလေးမှာရှိတဲ့တထေးတွေကိုဘယ်လိုမျိုးစီးယုံနေလဲဆိုတော့ကျွန်တော်တစ်ချက်တော့နားထောင်ကြည့်လိုက်အောင်เนาะဘယ်လိုပဲပြောပြောပါเนาะကျွန်တော်တို့မူးနေရောက်ပါမှာတောင်ခန့်ကိုစိတ်ပူနေတဲ့လူတွေတောင်ခန့်သူကစိတ်ပူဆုံးဖြစ်နေမှာเนาะကြာရင်အဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဒါမျိုးလေးရှိတယ်တကယ်လေးဟုတ်တယ်ဗျတောင်းခံကြလို့မရဘူးပြင်ဦးလွင်ကတတိယတကြွေတွေပြင်ဦးလွင်မှာတော့ပတ်စံရှိရချမ်းသာလူတွေအများကြီးနော်ဒီတောင်းခံမှာတိုက်ခိုက်ရတဲ့တက်မလို့တွေဘာတွေထောက်ပံ့ရမလဲလို့ဘာလို့မှမဆက်သွေးဘူးဟမ်အဲ့တော့ပြင်ဦးလွင်ကိုလာပါတို့ပြင်ဦးလွင်ပီတီရဲ့ဝင်ပါတို့ကျုပ်တို့ကဈေးထဲမှာတည်တယ်နော်ဒါမဲ့ကျတို့အဲ့လူတွေကိုသွားရံမချအောင်ဒီပစ္စကသူပေါ့လို့ပဲသာသူပြောချင်ပြောမှာပေါ့ပြောပေါ့လင်းရင်ဖြစ်တော့အဲ့နာကြီးတွေတို့နတ်စကအစိုးရကအစီဘာလဲတနက်ကြီးစံမကုန်သေးဘူးလားစီမကုန်သေးဘူးလားခင်ဗျားတို့လင်းစီကုန်လာပြီလို့ပြောတာဘယ်ချိန်နဲ့ပြောလာတော့ဟမ်လင်းစီမကုန်ဘူးလေးစီကုန်မယ်လို့ပြောရင်ဒီမှာအခုကျွန်တော်ပြောနေတဲ့ဥစ္စာကိုချီပြီးရည်နေရဲ့ညီလေးတယောက်ရှိလိမ့်မယ်။အဲလိုပြင်ဦးလွင်ပြစည်းစီခြင်းလားလားပြင်ဦးလွင်ကိုကာကွယ်စီခြင်းလားလားခမရတို့ဘယ်လောက်ထောက်ပံ့လဲကဲတက်မတော်နော်အဲလိုခမရတို့ပြောဦးမယ်မင်းတို့တက်မတော်မင်းတို့ပစံမင်းတို့ရှိရဲဆိုတာလာမပြောနေရတယ်ခမရတို့မြို့ပြင်ဦးလွင်မြို့ကြီးမကြဘူးအတွက်ခမရတို့ကိုယ်တိုင်ကာကွယ်နေဖို့လိုတယ်ဆောက်အာမချောင်နဲ့ဒီလားကျောတို့ကအိမ်ရံဒီမှာဒီမှာကြီးကြီးလေးဒီမှာပြီးသွားကြာသွားဘာမှဖြစ်ဘူးเนาะအဲချမ်းသာတဲ့ KDB တွေအများကြီးထောင်နေဘူကျုပ်တွေနဲ့ပတ်သက်တဲ့ပတ်စံရှိရလူတွေအများကြီးရှိတယ်ဟမ်စနိုက်ပါတလက်အခုမှ3,400ရှိတယ်ခင်ဗျားလူနိုင်လားလူနိုင်လားဟမ်အမျိုးကြသောကကြမှာစစ်တက်ရှိလို့ဘာလို့လာမလုံးလဲ။လာတိုက်သွားမှာနော်။ပြင်ဦးလွင်မြေအိမ်ဆောက်ပြီးသားမြေမပြောဘူး။မြေကွက်ကလေးတို့ကိုဘယ်လောက်တန်လဲဆိုတော့ခင်ဗျားတို့အကုန်သိတယ်။ဒါမြင်ခင်ဗျားတို့တုတ်တုတ်မှမလုံဘူး။ငါတို့တက်မတော့အခုတက်နေမှုကြီးရှိတယ်။ပြင်ဦးလွင်မှာကျောင်းဆက်နဲ့ကျောင်းရှိရပြဘယ်လိုကာကွယ်ရမလဲဘယ်လိုလုပ်ရမလဲ။ငါတို့တက်မတော့နဲ့ဘယ်လိုပတ်သက်ပြီးဆက်နွယ်ရမလဲဆက်သွယ်ရမလဲ။ဘလို့လို့မလဲဒီပြင်းဦးနေမကြဘူးအတွက်ပြောနေတဲ့လူတွေဘလူရှိတယ်မလားကုဇော်ဘုံရင်တို့ပေါ့ကူတော်တို့ဥမာတို့ကိုခိုင်စော်တို့အာနောက်တော့မမြင်နိုင်တဲ့လူတွေရှိရယ်ခင်ဗျားတို့ကမျိုးပြတ်သွားရင်ခင်ဗျားတို့ဘယ်ဟုတ်
တို့ပြေးมาလဲကျွန်တော်မေးကြည့်တာအခုမြန်မာပြည်မှာပြည်ဦးလေးမှာရှိရလူခင်ဗျားတို့နောင်ချိုသွားနေရဲ့လားတီဘောကိုသွားနေရဲ့လားကြောင်မဲကိုသွားနေရဲ့လားခင်ဗျားတို့ဘယ်သွားမလဲပြည်ဦးလေးကိုအမုံဖြစ်သွားရင်ခင်ဗျားတို့ဘယ်သွားမလဲမန္တလေးသွားမယ်တောင်ကြီးသွားမယ်နေပြည်တော်သွားမယ်ဖားတယ်မနဲ့ဝရမ်းပြည်နဲ့လုံးဝေးထားတာမှခင်ဗျားတို့စောက်စင်ရှိကြီးလေကျညာရောနော်ခင်ဗျားတို့ကိုစောက်စင်ကိုမသိဘူးနော်အခုပြည်ဦးလေးမျိုးကာကွယ်ဖို့အတွက်အကိုကြီးကျွန်တော်တို့ဘာလုပ်ရမလဲခင်ဗျားတို့လိုင်းဝမှာကြည်နေတာပဲခင်ဗျားတို့စောက်ဆန်တစ်ချက်မှမလူကျုပ်တို့ဘာလုပ်နေလဲဆိုတာအပြင်မှာထဲသည့်ရလူတွေရှိတယ်โอเคဒါတော့အစောပိုင်းဗီဒီယိုဖြစ်ပါတယ်နော်တော်တော်မှတ်ရမ်းနေဆိုတော့ဒီလောက်ပဲကြည့်တော့မယ်နော်အဓိကသူကတော့ပြည်ဦးလေးမကြဖို့ပေါ့နော်ပြည်ဦးမှာရှိတဲ့တထေးတွေဒီလိုမျိုးစီးရုံနေတာပေါ့နော်အဲ့တော့နိုင်ငံတော်ဘန်နာခွင်ကိုဖင်ခုထိုင်ထားတဲ့စစ်တပ်ကြီးရမယ်နော်ဒါမျိုးတွေဒီပြည်သူလူထုစီကလည်းဒါမျိုးဓမြတိုက်လို့တော့မကဘောเนาะဒါမျိုးလော်ဘီနဲ့တောင်းတာလည်းတွေ့ရတယ်ဗောနော်ကဲကျွန်တော်နောက်ထပ်ကြည့်ရမှာကတော့လာရှုမြို့မှာရှိတဲ့ဒီစစ်ကောင်စီစစ်တုံးမန်းနေမရားတွေဗောနော်အဲသူတို့ရဲ့သက်သေခံထားတဲ့ဗီဒီယိုလေးဗောနော်သူတို့ရင်းနေခန်းစားချက်လေးတွေဘလို့ရှိလဲဆိုတော့နားထောင်ကြည့်လာအောင်เนาะနာမည်အသက်မီတာစုကိုပြောပြပါအောင်ရှင်ကျွန်မနာမည်ကတော့ချမုန်နေဖြစ်ပါတယ်အသက်ကတော့43နှစ်မိသားစုကတော့ကလုံးပေါင်း900ပေါ့ကလေးတောင်ရရဲ့အမျိုးသားရဲ့ကျွန်မညာဆို900ရှိတယ်။စတက်ကျမကြီးကပေါ့ကတော့ကြာပြီပေါ့ချင်။အနည်း20ကျော်ပြီပေါ့အင်္ဂါစားကြတယ်ရဆိုတော့ဒီလာရှုမျိုးတိတ်တိုက်ပွဲပြီးတဲ့နောက်မှာဂျီကိုရောက်နေတာဘယ်လောက်ကြာပြီ။အမျိုးသားတိုက်ပွဲပြီးတော့ဆိုတော့ဒီကိုရောက်နေတာ2လကျော်ပြီပေါ့မျိုးသိတိုက်ပွဲပြီးတဲ့နောက်မှာ MNDA ကိုကန်တက်ကနေပြီးတော့ဒီစစ်တုံးကမိသားစုတွေကိုလမ်းစီးစားသောက်စီးငွေကြေးပေးပြီးပြန်လုပ်ခဲ့တော့မှဘာလို့မပြန်ခဲ့လဲ။ကလေးတွေနဲ့ क्वे ထားချင်းကလေးတွေကအိမ်ရှိတယ်လေနော်အိမ်မှာပဲပြန်သွားနိုင်မယ်လို့ထင်တော့ခါကြတော့သူတို့ဒီမှာဖမ်းသားပြီးရင်ပြန်လို့တယ်ဆိုရင်အိမ်ကိုသွားချရှင်တယ်အဲ့ဒါကြောင့်မလို့ပြန်ပို့တဲ့အချိန်ကိုမလိုက်သွားတာဒီအချိန်နေနဲ့ property ပြီးတော့နောက်ဆုံးအနေနဲ့ပါမဖြစ်ဆက်ပြောချင်တာရှိလဲရှင်ပြောချင်တာကတော့အခုသူတို့ကကလေးတွေကိုပြန်ပို့ပေးလိုက်တယ်ဆိုတော့ကျွန်တော်ကလိမ့်စာပေးထားတယ်ရန်ကုန်ကိုလိမ့်စာပေးထားဆိုတော့ကလေးတွေကလည်းဒီမှာနေလို့မရရင်ရန်ကုန်ပြန်မစိုးသူတို့ဆောက်ဖန်တော့ကတော့ပြောလိုက်တယ်ကလေးတွေပြောင်းနေတယ်သူတို့ကူချပေးမယ်ဒါပေမဲ့ကလေးနာမည်နဲ့အသက်နဲ့ပြောလိုက်တော့သူကနှစ်ကလေးတွေကိုပို့ပြီးပြီလို့လို့ပြောလိုက်တယ်အဲ့ဆိုတော့ကွာတခြားနေရာမှာပဲရှာရတော့မှာပေါ့အဲ့ကြောင့်မလို့ပြန်ချင်တယ်အခုချိန်ပြန်ရမယ်ဆိုရင်အမအနေနဲ့ပြန်ချင်စိတ်ရှိလားပြန်ချင်တယ်ဘာဖြစ်လဲဆိုကလေးရှာရမှာမလို့ပြန်ချင်တယ်ဒီခုလက်ရှိနေတဲ့ကာလတွေမှာပေါ့အမေကသူတို့တွင်မှန်းတာမဟုတ်နော်ဘုရားခေါလွတ်တဲ့အထင်မှာသူတို့တွင်မလိုက်တာနော်ဒီကကတည်းကလည်းစာဝန်ကြီးအကြမ်းလိုက်ပြပြရှိတာရှင်။အဲရှိပါလေစက်မကြီးလည်းဒီကနေ့ကူပေးနေရောအဆင်ပြေပါလေစာဝန်ကြီးလည်းအဆင်ပြေပါလေ။ဘာမှတော့မပြောချင်ပါဘူးဒါပေမဲ့အမျိုးသားကြတော့ခြေတော်ထိထားတယ်။အဲခြေတော်ကကျိုးနေတဲ့အသက်လည်းကြီးပြီဆိုတော့ဒါပေမဲ့အခုကစိတ်ကုပ်ပြီးသားဆိုတော့ဒဏ်ရာတော့ပျောက်သွားပြီ။ဒီမှာထားခဲ့ရမယ်ဆိုလည်းကိုကစိတ်ချလက်ချထားပြီးတော့ပဲပြန်ချင်တယ်။မျိုးပေါ့။သူလည်းစိတ်ချသွားပြီ။အဲကြောင့်မပြောလို့ရပါဘူး။ညီမလေးနာမည်ကခင်ပြေဆုံးပါရှင်ညီမလေးအသက်ကတော့19နှစ်ပါညီမလေးမိသားစုဝင်ကတော့ညီမလေးယောက်ျားရဲ့ညီမလေးရဲ့နှစ်ယောက်ပဲရှိပါရှင်19နှစ်ပါရှင်ညီမလေးကဘယ်လောက်ကြာပြီလဲရှင်စစ်တပ်ထဲမှာနေရတော့3နှစ်ရှိပါရှင်ဒီလာရှုမြို့တိုင်းတိုက်ပွဲပြီး19နှစ်ဆိုတော့16နှစ်လောက်နေယောက်ျားရတာထင်တယ်နော်ဒီထဲမှာဒီကိုရောက်နေတာဘယ်လောက်ကြာပြီလဲရှင်လာရှုထောင်ထဲမှာနေရ2လကျော်ကျော်တော့ရှိပါရှင်ဒီမျိုးတိုင်းတက်ပွဲပြီးတဲ့နောက်မှာကို MNDA ကိုကန်တက်ကနေပြီးတော့စစ်တုံးမမိသားစုဝင်တွေကိုလမ်းစီးစားတောက်ဆဲလုံးဝေးကြေးပေးပြီးပြန်လုပ်ခဲ့တော့ကညီမလေးနေနဲ့ဘာလို့မပြန်ခဲ့ရလဲရှင်အတုံးကတော့ညီမလေးလက်မှာတန်ရန်ရနေတာရဲ့ညီမလေးကိုဝင်ရှိနေရရဲ့ကြောင့်ညီမလေးယောက်ျားရဲ့ပြန်ပဲဆိုပြီးဆုံးဖြတ်လိုက်တာပါရှင်အခုတော့ပြန်ချင်ပါတယ်ညီမလေးမိဘရဲ့ကိုညီမလေးတွေ့ချင်တယ်အဲဒါကြောင့်ပြန်ချင်တယ်အရှိဒီမှာနေတဲ့ကာလမှာပေါ့ MNDA ကိုကန်တက်နေနဲ့စာဝင်ရဲ့ဈေးမကြီးပြေဆုံးအောင်စီစီပေးရရှိလားရှင်ကျမကြီးကတော့ဒီမှာဆရာဝန်ကြီးရှိရတဲ့အဆင်ပြေမှဇာဝန်ကြီးလည်းသူတို့ကျွေးရတဲ့ဆရာအဆင်ပြေပါကျမနာမည်ကတော့မမိုးကင်ပါကျမအသက်က31နှစ်ကျမမှာကျမမျိုးသားရဲ့ကလေးရဲ့မိသားစုအသုံးအဝရှိပါတယ်စစ်တပ်ထဲမှာနေတာဘယ်လောက်ကြာပြီလဲရှင်ကျွန်တော်မျိုးသားကတော့20ရှိပါပြီကျမကတော့သူနဲ့ရောက်တာစစ်တပ်ထဲမှာနေရဆိုတော့3နှစ်ပဲရှိပါသေးတယ်ဒီလာရှုမျိုးတင်တိုက်ပွဲပြီးရဲ့နောက်မှာပေါ့ဒီလိုရောက်နေတာဘယ်လောက်ကြာပြီလဲရှင်လာရှုထောင်ထဲကိုရောက်တာဆိုရင်တော့2လကျော်ပြီမှဒီမျိုးဒေတာကိုပြည်တဲ့နောက်မှာပေါ့နော် MND ကိုကန်တက်ကနေပြီးဒီစစ်တောင်းမမိသားစုတွေကိုလမ်းစီးစားတောက်စိတ်ငွေကြီးပေးပြီးပြန်လုပ်ခဲ့တော့ကဘာလို့မပြန်ခဲ့ရလဲ။အဲ့ချိန်တုန်းကဘာလို့မပြန်ခဲ့တာအမျိုးသားအကြမ်းမိုက်မကောင်းတာတကြောင်။နောက်ပြောခလေးနဲ့ကြတော့လေကိုတယောက်ထက်ပြန်ရတာအဆင်မပြေရတာတကြောင်။အဲ့လိုမျိုးကြောင့်ပြန်ပြစ်တာသူတို့ကတော့ပြန်ခိုင်းပါလေ
လရှိကူဒီမာနေတဲ့အချိန်ကာလတွေမှာပေါ့နော်အမှန်ဒီဥက္ကဋ္ဌအနေနဲ့စောင်းနေကျမကြီးအစီအမံအစီအစဉ်ပေးတာမျိုးရှိလားရှင်ကျမကြီးနဲ့တော့ကျွန်တော်တို့တက်ကဆရာဝန်နဲ့ကူပြရအဆင်ပြေပါတယ်စောင်းဝင်နေရတော့တို့ကျေးဇူးလိုပဲစားရတာပေါ့မှာကဲကျွန်တော်နောက်ထပ်ကြည့်ရမှာကတော့အခုတောင်ပိုင်းတိုင်းမှာပေါ့နော်တောင်ပိုင်းတိုင်းမှာရှိတဲ့တပ်ဖွဲ့တွေကတော်တော်လေးကိုလှုပ်နှိုးလာတယ်ပေါ့နော်မနေ့ကဆိုလဲစခန်းတွေတိမ့်တဲ့အဆင့်တွေဖြစ်ကုန်ပြီဆိုတော့တောင်ပိုင်းတိုင်းအဖွဲ့တွေနှိုးလာပြီလားဆိုပြောထားတယ်ဒီဆရာလေးမျိုးကြော်ဗီဒီယိုလေးကျွန်တော်တစ်ချက်လောက်ကြည့်လောက်နော်အနီးက၄ကီကော၄ကီကောမှာရှိတဲ့တခုတည်းသောအမြောက်ဂုံးဆွဲတော်ဂုံးကိုဒီကနေ့တိမ့်ပိုက်ပြီးပြည်သူလူများတန်း surprise တရင်ကျုံလက်ဆောင်ပေးလိုက်အနမ်းမင်းကတော့ရရှိပြီးတော့ဖြစ်နေပြီအပြီးမတတ်သိဘူးလို့သိရပါဆိုတော့လေကေကောနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြရအောင်။မြောက်ပြည်ကနေကြံခင်းတဲ့ကိုဝင်ကြံခင်းကနေမက်တော်ကလေးမက်တော်ကလေးကနေထိမဲ့ဝါခီလေကေကောဒီလေကေကောကကျွန်တော်တို့တော်ရင်သမားတွေစတင်စုဝေးရနေရာဖြစ်ရှိခဲ့ပါတယ်။ဒီလေကေကောကကျွန်တော်တို့အားလုံးစုံစည်းတဲ့နေရာဖြစ်ကျွန်တော်ကိုယ်တိုင်လည်းနေထိုင်ခဲ့မှုပါ။လေကေကောကသွားရင်ဘလူချီဘလူလေးကြောက်ခတ်ကြောက်ကပါစုတလီဘောဘဝေါ်လီအဲ့တော့မိကိကောကနေပြီးတော့ပြန်ထွက်လာရင်မေဝါခီတိမေဝါခီမေတော်ကလေးဒီဘက်မှာမင်းလက်ပိုင်ဆိုတော့ဒီမိကိကောအမြောက်ဂုံးကိုဆွဲတော့ဂုံးကိုရလိုက်ရှင်ရပြီးသွားပြီကအခုရလိုက်ရင်မေတော်ကလေးတိမေဝါခီဖလူကြီးဖလူလေးဒီတခွင်လုံးကိုလုံးဝထိန်းချုပ်နိုင်သွားပါအခက်မသိရင်15မိနစ်အကြာမှာမြောက်ပြည်မြို့တက်လာလို့ရပါဟုတ်ပါတယ်နော်ဒီနေ့ဒီနေ့တော့ကြွကြည့်ကြည့်တည်ပြီးသားပါဆိုတော့ဒီအမြောက်ကုန်းကိုရှစ်လကြာပိတ်ဆို့ထားပြီးဒီနေ့တော့အစင်စင်တတ်ခတ်ပြီးတိမ်ပတ်လိုက်တဲ့သူတွေကတော့ကော့ပရာဗိုတာဘော့ဗီနိုစစ်ကြောင်းကစောဝင်းမြင့် Justice ဆိုကြအပေါင်ပူပေါင်းတက်ပြီးပါဝင်နေလို့သိရတယ် Justice ဆိုကြလိုက်ပါနော်ဒီလိုဒီဝမ်းမြောက်စခန်းတွေဗမာတပြည်လုံးမှာဖုန်းစစ်ဆင်မှုတွေတိုက်ခိုက်မှုတွေရှိနေပြီမလဲမင်းအောင်မင်းပြောတာစုတ်ကအေးဒီကြည့်မပြတ်ပါဘာမှမပြတ်ဘူးပေါ့သူကအဲ့လိုလုံရက်တွေကြောင့်အောင်ချေကအပြတ်စစ်တီဘုံမှုဘုကလေးတွေကမိသားစုလုံးတွေကချိန်ဆဲချိန်ဆဲတန်တွေမင်းအောင်မင်းကြားမှာကြားပါသည်သာတချို့မဟုတ်တဲ့တဲ့လူနာမည်တဲ့တဲ့ပြောရင်ဒီနေ့တမရယုံကဘာယုံလဲ original ဂိုင်းစသားတင်လို့တဲ့လူမိုက်တွေကဟမ်တတူးတွေနဲ့ဓာတ်ပုံရိုက်ပြပြီး original ဂိုင်းစသားကြည့်ဖို့ဂျုံလေးမြင့်မြတ်ထူးကြဒီလူများကိုအားပေးတဲ့လူတွေရှိနေသေးရင်ဒီလိုစကားမျိုးကိုဒီလိုကောင်းတွေအလေလွင့်ဒီမှာကမိုင်းလိုက်တခိုးဒီလိုလူတန်းစားကောင်းတွေနဲ့စုဖွဲ့ဆိုင်ထားတဲ့ဒီလိုကားမျိုးကိုကြည့်တဲ့လူများရှိရင်အဲ့လူတွေကိုလေကျွန်တော်စိတ်ဆိုးတယ်တကယ်တော့လူမိုင်းဝင်းတို့တန်ပုတ်တွေတို့ဆိုတဲ့ကောင်းတွေကမိုင်းလိုက်တခိုးတွေတတူးအပြည့်တို့ပြီးကိုကိုလူရဝင်နေလို့ထင်နေတဲ့ကောင်းတွေမိုက်တော်လွယ်တဲ့လူတက်ပြလိုက်ရင်မိုက်လို့ရတယ်။ဒါနဲ့ထိုးရင်မိုက်လို့ရတယ်။တုံးလိုက်ရရင်မိုက်လို့ရတယ်။တံပိုးရှိတဲ့လူအများအကျိုးကိုစွန့်လို့ဆောက်ရွက်တဲ့လူဖြစ်ဖို့ဆိုတော့မင်းတို့ဒီတက်မပြောနိုင်နဲ့။ဟုတ်တယ်။မင်းတို့ကမင်းတို့တပ်ဘူးတွေထိုးပြလူတွေကိုအပြစ်မဲ့ပြည်သူလူထုအေးချမ်းစွာချိုးသားစွာလောက်ကန်ရှာဖွေစားတောက်နေတဲ့ပြည်သူလူထုအပေါ်မှာဒါတပြပြတုံကင်ရန်ရန်အုပ်စုဖွဲ့ပြီးလူဘာဝလာကိုကိုတတ်သိရှိတယ်မိုက်တယ်လို့ထင်နေတဲ့ကောင်းတယ်။ဘာအစိမ့်တမ်းမှမရှိဘူး။အဲ့ဒီလူမိုက်ဆိုတဲ့ကောင်ကြီးလည်းကြည်စံဖောက်ဝင်ပါလေဆိုတဲ့ကြောင့်တခါတည်းမှလာဒီသူလူလူကိုချိန်ချောက်ပြီးအဲ့ဗီဒီယိုကအဲ့ဇက်ကအဲ့ရုပ်ရှင်ကကြည့်ကိုကြည့်ရမယ်လက်မှတ်ဝယ်ရမယ်သူကြီးချိန်ချောက်နေတယ်ဆိုတဲ့အခြေအနေအတန်ကြီးကျွန်တော်တို့ကြားနေရအရှိမဆိုးမြတ်ကြီးယူကြည်မနိုင်ကဒိဋ္ဌိမင်္ဂလာဈေးကပါဒါငမိုးလာလူမိုက်ဆိုတာပြောလူမိုက်ဆိုတာထောင်ရဲ့စိတ်ရဲ့တင်းတိုင်းကုန်းရဲ့တုံးမှုပဲရှိတယ်။လူတက်ရဲပြရင်ခေါက်ရိုက်ခွဲပြရင်လူတွေကိုလူဘဝပိုင်ရိုင်းဆက်ဆို့မူယူရန်ကလုပ်ပြရင်ကိုလူရဝင်နေထင်ပြီးထင်ရဆိုင်နေတဲ့စိတ်ကစားအယူတတာအဆင်ပဲရှိတယ်။ဒါပေမဲ့ဒီလိုလူတွေကိုစစ်တပ်ကမွေးထားပြီးလူလူပေါ်လူဘဝနေတာကိုတော့ကျွန်တော်တို့ကြည့်မနေနိုင်ပါဘူး။ဟုတ်တယ်။တနီးမို့တနီးနဲ့တနီးမဲ့မဟုတ်တနီးဖြစ်တဲ့ခါဒါကြောင့်ဒီနေ့တော်လန်လာပြီနေမှာထရီထူးထူးတွေမပြောတော့ပဲသတင်းကျုပ်လက်ဆောင်တွေကိုလည်းပေးအပ်ရင်ပြီးပါကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်တို့ PDF ရဲဘော်တွေရဲ့မိဘပြည်သူတွေပြည်သူရင်ကပေါက်ဖွာလာတဲ့တော်ရင်သမားတွေအားလုံးကိုစားဒီနေရာကနေ
ီသူလူကိုလေးစားတော့ဦးညွတ်ပြတော့ချောင်းပြောကြရင်ဒီနည်းအရပြောပါပဲโอเคဒါတော့ဆရာလေးမြေကြော်ပြီးတော့ဖြစ်ပါရဲ့เนาะအဲ့တော့ तू ပြောသလိုပဲဒီယုံလေးတို့အဖွဲ့ဆိုရင်ဒီလူမိုက်တွေငားပြီးမှာပေါ့เนาะပြည်သူလူထုကိုမကြည့်မနေရဆိုပြီးမှာအတင်းအကျပ်ကြီးခိုင်းတဲ့အနေထားရတယ်တွေ့ရတယ်ပေါ့เนาะအဲ့တော့ဒါမျိုးအဖွဲ့တွေကိုဒီမျိုးလွတ်မထားဘဲနဲ့ပေါ့เนาะဆုံးမဖို့လိုပါရဲ့เนาะโอเคမနက်ခင်းတစ်ဖြက်အနေနဲ့သတင်းလေးကဒီလောက်ဖြစ်ပါရဲ့เนาะအစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ